COVID-19 ကမ္ဘာလုံးဆိုင်ရာကပ်ရောဂါကြိုတင်ကာကွယ်ရေးအတွက်စကိုင်းတိုင်းဒေသကြီးကလေးမြို့မှာမလ18ရက်နေ့ကစတင်ပြီးဧပြီလကုန်အထိပွဲလန်းသဘင်တွေကိုကျင်းပခွင့်မပြုဘဲရပ်ဆိုင်းထားဖို့ဒေသနာရအမိန့်အဖြစ်ထုတ်ပြန်ခဲ့ပါတယ်။အဆိုပါဒေသနာရအမိန့်ထုတ်ပြန်တဲ့နေ့ကစပြီး2020ခုနှစ်ဧပြီလ30ရက်နေ့အထိကိုရိုနာဗိုင်းရပ်စ် Diseases 2019 COVID-19 ဟာလူစုလူဝေးများပြားတဲ့နေရာတွေမှာလင်းမြန်စွာကူးစက်နိုင်တဲ့အတွက်ပြည်သူလူထုအနေနဲ့လူစုလူဝေးနဲ့ကျင်းပတဲ့အခမ်းအနားတွေ၊သင်တန်းတွေ၊ပွဲလန်းသဘင်တွေ၊မြမရိုးရာတကြံပွဲတော်အတွက်မနက်ဆောက်လုပ်ပြီးကျင်းပတာတွေအပါအဝင်ကျင်းပခွင့်မပြုဘဲရက်ဆိုင်ကာလလို့သတ်မှတ်ထားပါတယ်။မြို့ပေါ်မှာတော့ပုံမှန်အတိုင်းလည်ပတ်နေပြီးကောလာဟလတချို့တော့ထွက်နေတာတွေရှိကကလေးမျိုးမြို့မစေးပိတ်တယ်ဆိုပြီးတော့ကျင်းရွာဘက်တွေဘက်သတင်းပြန့်နေရလို့ဒေသခံတဦးကပြောပါရယ်။ဒါပေမဲ့မြို့ပေါ်မှာလူစုလူဝေးဖြစ်စေမဲ့ပွဲလန်းသဘင်တွေအခမ်းအနားတွေသင်တန်းတွေမလုပ်ရဘူးဆိုတာနဲ့သူတို့ထိတ်လန့်နေတာဖြစ်နိုင်ပြီးကလေးမျိုးမှာတော့ပုံမှန်လည်ပတ်နေစေဖြစ်တယ်လို့ကလေးမျိုးဒေသခံတဦးကဆက်လက်ပြောပါရယ်ပြည်သူတွေကမိမိတို့ပတ်ဝန်းကျင်မှာအသက်ရှူလမ်းကြောင်းဆိုင်ရာရောဂါကိုရိုနာဗိုင်းရပ်စ် Diseases 2019 COVID-19 တန်ရလူနာအဖြစ်တွေ့ရှိပါကနီးစက်ရာဆဲအိမ်မှုရာအိမ်မှုနှဲမြေမှုရက်ွက်ကျေးရွာအုပ်ချုပ်ရေးမှုကနေတဆင်သက်ဆိုင်ရာကျန်းမာရေးဌာနတွေကိုအမြန်ဆုံးသတင်းပေးပို့ရမှာဖြစ်ခါပြည်သူလူထုအနေနဲ့စိုးရိမ်ကြောက်လန့်အောင်မမှန်သတင်းဖြန့်ဝေနေတဲ့ကောလာဟလတွေကိုမယုံကြည်ကြဘူးနဲ့အသက်ရှူလမ်းကြောင်းဆိုင်ရာရောဂါကိုရိုနာဗိုင်းရပ်စ် Diseases 2019 COVID-19 မဖြစ်ပွားစေရေးအတွက်ကျန်းမာရေးနဲ့အားကစားဝေကြီးဌာနကအချိန်နဲ့တပြေးညီထုတ်ပြန်ထားတဲ့သတိပေးနှုန်းဆော်ချက်တွေအတိုင်းတိတိကျကျလိမ့်နာဆောင်ရွက်ရမယ်လို့ပါရှိပါရယ်